မြန်မာနိုင်ငံရဲ့ပထမဆုံးဝင်ကြီးချုပ်ဖြစ်တဲ့ဦးနုပြခန်းကိုဗဟန်းမြို့ဆရာဆန်လမ်းထဲရှိဖြီတော်စုလမ်းတွေကဦးနုရဲ့နေအိမ်မှာပြုလုပ်ထားပါတယ်။အဆိုပါအရာဦးနုဝင်ကြီးချုပ်ဖြစ်တဲ့အချိန်မှာနေထိုင်ခဲ့တဲ့အိမ်ဖြစ်သလိုဦးနုနောက်ဆုံးခေါင်းချခဲ့တဲ့နေရာလည်းဖြစ်ပါတယ်။ဒီပြခန်းကိုဦးနုရဲ့သမီးကြီးဖြစ်သူဒေါ်ဆန်းဆန်းနုကိုတိုင်ဖွင့်လှစ်ထားတာပါ။အခုချိန်မှာအသက်84နှစ်ရှိပြီဖြစ်တဲ့ဒေါ်ဆန်းဆန်းနုကိုတိုင်လည်းဒီအိမ်ကြီးမှာနေထိုင်လျက်ရှိပါတယ်။စိတ်ကူးရတာအဲ့ဒီကျမနေนี่ไอ้นี่ปะไหลหนูบ่ไม่อยู่จิมันนั่นแหละอยู่ล่ะพี่อยู่ไล่แน่ดูๆอเมียนี่ไหนบ่อเมียพี่ดูอยู่แต่ปะไหลกะเลยตะกุลุกไปอ่ะปะไหลก้าวมาเว้เป้ๆอูแลจิตุษายาอยากได้คงอยู่อยากอยากได้มาเตียแล้วผิดเด้อเมียพี่ดูแล้วปัญญาปุตุราได้ยะนะจิมาทีนั้นเลยอะนี่ไอ้นี่ลงโสไสกูเลยเออเจม้าลงไล่ได้ด้วยจริงแต่ตอนนี้มีดูนี่ชีวิตชีวิตปุถุชนอยากหมดด้วยอย่าอย่าไหนมึงผิดล่ะเจม้าวินตาวินตาไปแล้วนะเอาแล้วนี่ดับบงเนี่ยนี่หมดบ่เนาะทีนี้ก้าวอย่างก้าวอย่างนี้ดิบ่ลงบ่แล้วเจม้าไสกูดับไปဒီပြခန်းမှာနိုင်ငံခြားကဦးနုနဲ့ခစ်ပြိုင်ခေါင်းဆောင်တွေရဲ့ဓာတ်ပုံတွေကိုလည်းဘုသူတရားဝယ်ကြည့်ရှုနိုင်ပါတယ်။ဒီထဲကတချို့ဓာတ်ပုံတွေအားဆိုရင်သက်တမ်း20 80လောက်ရှိနေပြီဖြစ်ပါတယ်။ဖျားခန်းမှာဆိုရင်လည်းဦးနုရဲ့ဖျားတရားနဲ့ပတ်သက်ပြီးပြုလုပ်ခဲ့တဲ့လှူရှားမှုဓာတ်ပုံတွေနဲ့အုံပြူလွာတွေကိုတွေ့မြင်နိုင်သလိုဦးနုနဲ့ဇနီးဖြစ်သူဒေါ်မြရီတို့ရဲ့ပုံတူပကြီးကားချက်တွေကိုလည်းမြင်တွေ့ရမှာပါ။ရိုးရှင်းလာတဲ့ဦးနုရဲ့အိမ်ခန်းကိုလည်းအများပြည်သူဝင်ရောက်ကြည့်ရှုနိုင်အောင်ပြုလုပ်ထားပြီးအခန်းထဲမှာဦးနုရဲ့အဝတ်အစားတွေ၊အသုံးစားတွေနဲ့လက်ရည်မှုတွေကိုလည်းပြသထားပါတယ်။အဲ့ရဲ့နောက်ဖက်မှာတော့ဦးနုပါဝင်ခဲ့တဲ့တမိုင်းတွေကဖြစ်ရချို့ကိုပုံစံတူရုပ်ထုတွေနဲ့ပြသထားတာကိုလည်းတွေ့ရှိနိုင်ပါတယ်။ကြားတဲ့ရဲ့ရဲတဲ့ကအများပြည်သူတမိုင်းရဲ့တန်မိုးကိုသိရှိနားလည်ဖို့ဒီပြတိုက်တစ်ခုကိုဖွင့်လင့်ခဲ့တာပါ။နောင်လူနောက်သားတွေဒီဦးနုကဲဆိုတော့ခေါင်းဆောင်ကောင်းတယောက်လူကောင်းတယောက်ဖြစ်ဖို့အတွက်ရည်ရွယ်ပြီးတော့လည်းဖွင့်လင့်ထားပါတယ်။ဒီပြတိုက်ကိုလာခြင်းဖြင့်ကျွန်တော်ဦးနုရဲ့ဘဝနေထိုင်မှုကိုဂုဏ်ယူစွာလေ့လာနိုင်ပါလေ။ဦးနုပြာခန်းကိုတောက်ကြစနေနဲ့တနင်္ဂနွေနေ့တွေမှာမနက်10နာရီကနေညနေ5နာရီထိဖွင့်လှစ်ထားပါတယ်။လာရောက်သူတွေအနေနဲ့မဟုတ်ဘဲမိသားစုဝင်တယောက်ကဲသို့ဒီပြာခန်းကိုလာရောက်ကြည့်ရှုနိုင်ပါတယ်။